container တင်ရင်တွေကိုသတ်မှတ်ခြင်းအတွင်းမှာပဲပြေးဆွဲဖို့တိုင်းဆိုရကပြီးခဲ့တဲ့နှစ်ကညွှန်ကြားချက်ထုတ်ခဲ့ပေမဲ့အခုအချိန်မှာတော့အဲ့ဒီညွှန်ကြားချက်တွေကိုဖြေလျှော့လိုက်ပြီလို့ရန်ကုန်တိုင်းလက်မဆက်သွေးရေးဝန်ကြီးဒေါ်နီလာကျော်ကပြောပါရယ်ဒီနေ့ရန်ကုန်တိုင်းလွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်ဦးဝေချိုးဟန်ကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးအစိုးရရဲ့ညွှန်ကြားချက်ကအသက်ဝင်နေပါသေးသလားဆိုတာနဲ့ဘာကြောင့်အသက်မဝင်တော့သလဲဆိုတာကိုအများပြည်သူသိရှိအောင်ဖြေကြားပေးဖို့တိုင်းဆိုရရဲ့အစီအမံကိုမေးမြန်းခဲ့တာပါရင်းကျော်ကြတဲ့မှုကိုဖြည့်ရှင်းဖို့ဆိုပြီးကွန်တိန်နာရင်တွေကို9နာရီကနေမနက်6နာရီထိသာပြေးဆွဲဖို့ရန်ကုန်တိုင်းအစိုးရက2019ဒီဇင်ဘာမှာညွှန်ကြားချက်ထုတ်ပြန်ခဲ့တာပါ။ဒါပေမဲ့ကုမ္ပဏီအသင်းအဖွဲ့တွေကတိုင်းအစိုးရကိုတင်ပြတာတွေရှိလို့ကွန်တိန်နာရင်ပြေးဆွဲမှုတွေကိုရင်းကျော်ရှင်းလင်းတဲ့လမ်းကြောင်းတွေမှာနေခင်းမဲ့တွေမှာပါအချိန်သတ်မှတ်ပေါင်းနှင်ခွင့်ပြုခဲ့တယ်လို့ဒေါ်နီလာကျော်ကပြောပါတယ်။ကုန်တိန်နာတင်ရင်နဲ့ကုန်တိန်ရင်ကြီးများကုန်စည်စည်းစဲမှုပုံပေါ်နေမြစွာသွားလာနိုင်ရေးအတွက်လမ်းကြောင်းများထပ်မံရွေးချယ်ခဲ့ရာရင်ကျော်ပိတ်ဆို့မှုနည်းပါးတဲ့လမ်းများဖြစ်တဲ့မဟာဗန္ဓုလတရာရှုကင်းသာလမ်းရတနာလမ်းမောင်းမကန်လမ်းမကိုးမြစ်လမ်းအမတ်နဲ့တန်ရင်တရာရွှေပြည်သာလမ်းရွှေပြည်သာနိုင်သာယာမလာသောကုန်သစ်တာတင်ရင်နဲ့ကုန်တင်ရင်ကြီးများအတွက်ဥဒမာလမ်းဘုံမှုပတ်ဒူလမ်းတီတောင်စုလမ်းအမတ်နဲ့လမ်းမောင်းမကန်လမ်းတို့ကိုနေ့တနာရီမှ3နာရီတွင်ဖြတ်တန်းမောင်းနေရန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့15ရက်တုန်းက2019ရက်စွဲပါစာမတ်လေးမြင်းသောခုနှစ်နှစ်ဒေသဝင်ပိတ်20ရက်ဆက်ပြင်ပြုပေးခဲ့ပါတယ်။ကုန်သစ်တာတင်ရင်နဲ့ကုန်တင်ရင်များကိုရင်းနောင်လမ်းနဲ့ကန္နာလမ်းမှာအဆင်ပြေချောင်းဝေးစွာသွားလာနိုင်ရေးအတွက်ရင်းနောင်လမ်းနဲ့ပလဲလမ်းဆောင်မှမြို့တွင်းကုန်သစ်တာရင်ဝင်းများသို့17နာရီအချိန်မှရင်တန်းဖြင့်စတင်ထွက်ခွာပြီး12နာရီခွဲအချိန်နောက်ဆုံးထွက်ခွာရန်ကနားကွန်ကရစ်လမ်းဟောင်းလမ်းထိပ်မှာတနာရီရင်တန်းဖြင့်စတင်ထွက်ခွာပြီးနှစ်နာရီနောက်ဆုံးထွက်ခွာရာဖြစ်ကြောင်းသတ်မှတ်ချက်ပေါ်ပဲမောင်းနှင်သွားလာပါကမော်တော်ယာဉ်ဥရေရာတိရောက်စွာရေးယူမည်ဖြစ်ကြောင်းကိုရင်ကြောပိတ်ဆို့မှုမရှိစေရေးအတွက်ကုန်သစ်တာတင်ရင်သည်မှတာဝန်ရှိသူနှင့်ရင်တန်းရင်တပ်ဖွဲ့တို့မှပေါင်းစပ်ညီနိုင်ပြီးဆောင်ရွက်နေပါတယ်။ကွန်တိန်နာရင်တွေတွဲကားတွေဟာလမ်းဘေးမှာစီးကဲ့မဲ့ရန်နာထားတာတွေလမ်းစီးကဲ့ကိုမလိုက်နာဘဲမောင်းနှင်တာတွေရှိနေတာကြောင့်ပြည်သူတွေစိတ်နှောက်ယှက်ဖြစ်ရတယ်လို့တို့တော့ကိုယ်စားလှယ်ဦးဝေချိုးဟန်ကပြောပါတယ်။ကုန်စည်ကူးသန်းရောင်းဝယ်ရေးအတွက်တည်ယူပို့ဆောင်ရေးကဏ္ဍအရေးကြီးကြောင်းနားလည်ပါတယ်။သို့တော်လည်းအများပြည်သူအကြောင်းသားအကြောင်းသူဝန်ထမ်းများရုံးတက်ရုံးစင်းချိန်ကြောက်တက်ကြောင်းစင်းချိန်ဘုံကြီးရဟန်းတွေဆွမ်းငယ်ထွားခြင်းများပါမချမ်းလမ်းမများထပ်မနေရာယူသွားလာမောင်းနေနေကြခြင်းရတော့နေရာမယွေးရန်သားထားတဲ့ခြင်းတွေဟာရန်ကုန်မြို့တော်ရင်ကျော်ချက်တဲမှုကိုဘယ်လိုပဲပြည်လျောင်ဖြစ်ရှင်းနေကြပါစေပြည်လျောင်ချုံးဝေလာနိုင်စရာအကြောင်းရှိပါဘူးဗျာ။ရန်ကုန်တိုင်းလက်မဆက်သွေးရေးဝန်ကြီးကတော့သတ်မှတ်ထားတဲ့စီကံအတိုင်းမလိုက်နိုင်ရင်မတော်ရင်ဥပဒေအရအရေးယူဖို့ကုန်သစ်တာရင်အတင်းနဲ့ရင်တိန်တပ်ဖွဲ့တို့ကပူးပေါင်းဆောင်ရွက်နေတယ်လို့ပြန်လည်ဖြေကြားခဲ့တာပါ။ဒါအပြင်ကုန်တင်ရင်တွေနဲ့ကွန်တိန်နာကားတွေရန်နာမဲ့ကားဝင်တစ်ခုတိစောက်ဖို့စီစဉ်နေတယ်လို့ရန်ကုန်တိုင်းလက်မဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကပြောပါရရှင်။